Korea phone ထဲမှာကြည့်နေပေမဲ့လည်းကိုသာအဲ့ဒီအရက်ဒေတာမှာရှိနေခဲ့မယ်ဆိုရင်ဆိုတဲ့အတွေးနဲ့တည်းပဲအရင်ပဲဟိုစိတ်မကောင်းလည်းဖြစ်မိတယ်ဝမ်းလည်းဝမ်းလည်းမိတယ်အားလုံးကိုစိတ်ထိခိုက်စေရတဲ့ဟိုပါဘောနော်ဟိုမြင်ကွင်းတွေကြီးပဲဆိုတော့အားလုံးဒီကိစ္စဒီကဆူကြီးအမြန်ဆုံးကြော်လွှားနိုင်ပါစေအမြန်ဆုံးအောက်ဘက်ကူညီတဲ့ကိစ္စရပ်ပေါ်မှာအခြေခံပြီးတော့အခုလိုမျိုးအလွဲသုံးစားလုပ်တဲ့ဖြစ်ရမျိုးလေးတွေအတွက်ကတော့အမှန်တမ်းပြောရရင်ဟိုကျွန်တော်တို့ကိုယ်တိုင်လည်းအားမပေးပါဘူးဟိုအမှန်တမ်းပြောရတော့တော်တော်လေးရှုံ့ချပါတယ်ပေါ့နော်ပြန်လဲတူတော်ရေးအစီအစဉ်တွေကိုလည်းစပြီးတော့လုပ်ကြလိမ့်မယ်လို့လည်းမျှော်လင့်မျှော်လင့်ပါတယ်ကျွန်တော်တို့လည်းအဲ့ဒီအချိန်ကြရင်လည်းဟိုလိုအပ်တဲ့နေရာကနေပြီးတော့ဟိုကျွန်တော်တို့တက်ဆွမ်းတဲ့နေရာကနေပြီးတော့တောင်းတနေရာကနေပြီးတော့ပါဝင်ကူညီပေးဖို့လည်းအမြဲတမ်းဟိုကစီစဉ်ထားပါတယ်ဗျဟုတ်ကဲ့ပါဒါကျွန်တော်တို့ဒါဒီနေ့စမ်းချောင်းလမ်းထဲက Bliss Bar ရဲ့ရှေ့မှာပေါ့เนาะဒါပြေးပေးသင်းဟိုပြည်သူတွေအတွက်ကိုကျွန်တော်တို့ဂီတာလူပညာရှင်ညီကိုမောင်နှမတွေကနေပြီးတော့ဒါအခုလိုမျိုးဟိုတက်နိုင်တဲ့တထောင်တနေရာဘက်ကနေပြီးတော့တက်ဆန်းသွေးပေါ့เนาะဂီတာလူပညာလေးတွေနဲ့ကျွန်တော်တို့ဟိုရန်ပုံငွေအလူငွေပွဲလေးကိုကျွန်တော်တို့ပါဝင်ပြီးတော့ကျင်းပပြတာဒုတိယမြောက်ရက်လေးပေါ့เนาะဒုတိယမြောက်ရက်လေးဖြစ်သွားပါပြီအဒုတိယမြောက်ရက်လေးမှာကျွန်တော်ကပါဝင်ပြီးတော့အတန်ဒါနလေးပါဝင်ပြတာပါခင်ဗျာโอเคပါကျွန်တော်တို့ဒါဟိုဘာပေါ့နော်စပြီးတော့ဟိုရေကြီးရေရှမ်းစပြီးတော့ဖြစ်တဲ့နေရာနေပြီးတော့ဒီနေ့အထိတောက်လျှောက်ကျွန်တော်တို့လူမှုကွန်ရက်တွေမှာ Facebook စာမျက်နှာတွေမှာသတင်းအစုံပေါ့နော်ကျွန်တော်တို့မြင်ရတွေ့ရတာမြင်နေရတာဟိုကျွန်တော်တို့ကိုယ်တိုင်ပေါ့နော်ဒါကိုရီးယားဖုန်းထဲမှာကြည့်နေပေမဲ့လည်းကိုသာအဲ့ဒီအရက်ဒေတာမှာရှိနေခဲ့မယ်ဆိုရင်ဆိုတဲ့အတွေးနဲ့တည်းပဲအရင်ပဲဟိုစိတ်မကောင်းလည်းဖြစ်မိတယ်ဝမ်းလည်းဝမ်းလည်းမိတယ်ဟိုအဲ့တော့အဲ့လိုဖြစ်လာတာနဲ့အမျှပေါ့နော်ကျွန်တော်တို့ရဲ့စိတ်မှာဘာထပ်ဖြစ်လာလဲဆိုတော့ဒီလိုမျိုးတွေကိုကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေပြီးဘယ်လိုမျိုးလေးအကောင်းဆုံးစူးစမ်းပြီးတော့ကျွန်တော်တို့ဘက်ကဘာလေးတွေပေါ့နော်ကုညီဖေးမခွင့်ရမလဲဆိုတော့အတွေးလေးလည်းကျွန်တော်ကိုယ်တိုင်ဆိုလည်းဖြစ်လာတယ်ဒါအားလုံးလည်းဟိုဒီလိုမျိုးလေးတွေအတွေးကိုစီလေးတွေလည်းရှိလာကြတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒါကျွန်တော်တို့အခုလိုမျိုးဟိုဘယ်လိုပြောမလဲရေဟိုပါပေါ့နော်ရေပေးကိစ္စနဲ့ပတ်သက်ပြီးတော့ဟိုကြုံတွေ့ခြင်းမရှိနေသေးတဲ့မြို့နယ်တွေမှာဒါကျွန်တော်တို့ဂီတာနည်းပညာမောင်နှမတွေကနေပြီးတော့ဟိုအကောင်းဆုံးဒါရေပေးတဲ့ပြည်သူတွေအတွက်ကိုအားလုံးနဲ့တသားတည်းတူတူရှိနေပါတယ်ဆိုတော့ဟိုစိတ်ခွန်အားရောပြီးတော့နောက်ထပ်ဟိုပါပေါ့နော်စိတ်ခွန်အားပေးဖို့အတွက်ကိုအကောင်းဆုံးစူးစမ်းပြီးတော့ဒါတက်နိုင်တဲ့ပတ်လေးတွေရနေပြီးတော့ကျွန်တော်စူးစမ်းပြီးအခုလိုမျိုးအလူငွေရံပုံငွေပွဲလေးတွေစပြီးတော့စီစဉ်ပြတ်တယ်လို့လည်းထင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဟိုကျွန်တော်တို့အနေနဲ့ကတော့ဟိုပေါ့လေဘယ်လိုပြောရမလဲဆိုတော့ဟိုမြင်သမျှ poster ရတော့ကျွန်တော်တို့အားလုံးကတော့ဟိုအားလုံးကိုစိတ်ထိခိုက်စေရတဲ့ဟိုပါပေါ့နော်။ဟိုမြင်ကွင်းတွေကြီးပဲဆိုတော့အားလုံးဒီကိစ္စဒီကဆူကြီးအမြန်ဆုံးကြော်လွှားနိုင်ပါစေ။အမြန်ဆုံးပြီးမြောက်သွားပါစေလို့ပဲဆုတောင်းပေးနေပါတယ်ခင်ဗျာ။ဆုတောင်းနေပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်တို့ဒါဟိုပါပေါ့နော်။ကျွန်တော်ကြုံခဲ့မိသလောက်ဆိုလို့ရှိရင်ကျွန်တော်နာခဲ့မှာနာခဲ့ပြီးသွားခဲ့တဲ့ကာလတချောင်းမှာဆိုရင်နာခဲ့ပြီးသွားတာပေါ့နော်။ကက်ဆူကြီးပြီးသွားတဲ့အချိန်မှာကျွန်တော်တို့ပြန်လဲထူထောင်ရေးစီစဉ်နေစကြတယ်။စတင်တဲ့အချိန်မှာကျွန်တော်တို့ဒါအခုလိုမျိုးကပ်ဘေးကြုံတွေ့နေရတဲ့အချိန်မှာအရေးပေါ်ကုညီကယ်ဆယ်ရေးစီစဉ်တလောက်ရသလိုကပ်ဘေးပြီးသွားတဲ့အချိန်ပေါ့ပြန်လဲပြီးသွားတဲ့အချိန်မျိုးမှာဆိုရင်လည်းပြန်လဲထူထောင်ရေးစီစဉ်တွေလည်းကျွန်တော်တို့အစီအစဉ်ဟိုပါပေါ့နော်အဆင့်တဆင့်ချင်းစီတဆင့်ချင်းစီတိုင်းအားလုံးဟိုလှုပ်ဆောင်သွားကြရတာပေါ့အဲ့တော့အခုလည်းဒီအခုကြုံတွေ့နေရတဲ့ရေဘေးအခြေအနေအများဆုံးပြီးမြောက်သွားပြီဆိုတာနဲ့ပြန်လဲထူထောင်ရေးစီစဉ်တွေလည်းဒါကျွန်တော်တို့အရင်လှုပ်ခဲ့တဲ့ဤစနစ်တွေအတိုင်းပေါ့နော်ဟိုနာကင်းတော့ကလည်းပြန်လဲထူထောင်ရေးစီစဉ်လှုပ်ခဲ့တဲ့ဤစနစ်တွေအတိုင်းပဲဟိုအခုလည်းပြန်လဲထူထောင်ရေးအစီအစဉ်တွေကိုလည်းစပြီးတော့လှုပ်ကြလိမ့်မယ်လို့လည်းမျှော်လဲမျှော်လင့်ပါတယ်ကျွန်တော်တို့လည်းအဲ့ဒီအချိန်ကြရင်လည်းဟိုလိုအပ်တဲ့နေရာကနေပြီးတော့ဟိုကျွန်တော်တို့တက်ဆွမ်းတဲ့နေရာကနေပြီးတော့တထောင်တနေရာကနေပြီးတော့ပါဝင်ကူညီပေးဖို့လည်းအမြဲတမ်းဟိုကစီစဉ်ထားပါတယ်ဗျကျွန်တော်တို့အဓိကကတော့လေဟိုဘယ်လိုမြင်ပြီလဲဆိုတော့အခုလိုမျိုးတဘာဝဘေးရန်တွေရဲ့ကတ်ဆိုးတွေနဲ့ကြုံတွေ့နေရတဲ့အခြေအနေမျိုးမှာကျွန်တော်တို့ကတကယ်ဘေးဒုက္ခကိုကိုယ်တိုင်ကြုံတွေ့နေရတယ်ခံစားနေရတယ်လူသားတွေအတွက်ကိုကျွန်တော်တို့ကဟိုပေါ့နော်ဟို
စာနာထောက်ထားကြတဲ့အဖွဲ့အစည်းတိုင်းဟိုလူသားအဖွဲ့အစည်းတိုင်းအဖွဲ့အစည်းတိုင်းကဟိုတက်နိုင်တဲ့ဘက်ကစူးစမ်းပြီးတော့ပေါ့နော်အဲ့လိုရန်ပုံအခုလိုမျိုးပေါ့ဟိုဒီနေ့လောက်ဆိုလိုမျိုးရန်ပုံငွေအလူပွဲလေးတွေကောက်ခံတယ်အလူပွဲလေးတွေကနေတစ်ဆင့်ရလာတဲ့အလူငွေတွေကိုကျွန်တော်တို့လိုအပ်တဲ့နေရာကနေပြီးတော့လိုအပ်တဲ့ဟိုပါပေါ့ပစ္စည်းတွေအထောက်ပံ့တွေအများကြီးပေါ့နော်ကျွန်တော်တို့လိုအပ်တဲ့အထောက်ပံ့တွေပစ္စည်းတွေကိုအကောင်းဆုံးစီစဉ်ပြီးတော့ထောက်ပံ့ကြရတယ်၊ကူညီကြရတယ်ပေါ့နော်။အဲ့လိုအခြေအနေမျိုးမှာအဲ့ဒီထောက်ပံ့ကူညီတဲ့ကိစ္စရပ်ပေါ်မှာအခြေခံပြီးတော့အခုလိုမျိုးအလွဲသုံးစားလုပ်တဲ့ဖြစ်ရပ်မျိုးလေးတွေအတွက်ကတော့အမှန်တမ်းပြောရရင်ဟိုကျွန်တော်တို့ကိုယ်တိုင်လည်းအားမပေးပါဘူး။ဟိုအမှန်တမ်းပြောရတော်တော်လေးရှုံ့ချပါတယ်ပေါ့နော်။ဒီဟာမျိုးကကျွန်တော်တို့အားလုံးပူပန်ပူပယ်တော့ကရောက်နေရတဲ့အခြေအနေမျိုးမှာဒီလိုမျိုးအပူနဲ့ပတ်သက်တဲ့ဟိုအပူပင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စီးပွားရေးဆန်စွာsorry အပူပင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုလိုမျိုးပေါ့နော်အတုံးချတဲ့လောက်ရံမျိုးကတော့လုံးဝမဖြစ်သင့်ဘူးလို့လည်းယုံကြည်ပါတယ်ဗျာအခုလိုမျိုးရေပေးဒုက္ခတွေကြုံတွေ့နေရတဲ့ပြည်သူလူထုတွေအားလုံးလည်းဒီကဆူကြီးကနေအမြန်ဆုံးကြော်လွားလုံမြောက်နိုင်ပါစေလို့လည်းဆုမကောင်းတောင်းပေးပါတယ်ကျွန်တော်တို့တချင်းအဆိုဝါသနာပါတဲ့ဝါသနာရှင်တွေဂီတနည်းပညာရှင်တွေအားလုံးတခြားတခြားသောလူပညာရှင်တွေအားလုံးကလည်းကျွန်တော်တို့ကိုယ်စွမ်းရှိသလောက်ဉာဏ်စွမ်းရှိသလောက်တရောင်းတနေရာနေပြီးတော့အားလုံးပါဝင်ပြီးတော့ကျွန်တော်တို့ဒီမှာကူညီဖို့အစဉ်အသင့်ရှိနေပါတယ်အားလုံးလည်းအားတင်းထားကြပါဒီကဆိုးကြီးကိုအញ្ញံဆုံးကြော်လွားလွန်မြောက်နိုင်ဖို့လည်းကျွန်တော်တို့ကိုယ်တိုင်လည်းဆူတောင်းပေးနေပါတယ်ဆိုတဲ့အကြောင်းလေးပြောချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်